မင်္ဂလာပါရှင်ကျွန်မကတော့ Resort ယူငယ်တယောက်ဖြစ်တဲ့နနွေဖြစ်ပါတယ်ရှင်ဒီနေ့ကျွန်မဝင်ရမယ့်ကြောင်းအရာလေးကတော့ mask များကိုဘယ်လိုကင်တွယ်ပြီးတော့ဘယ်လိုစုပြရမယ့်နည်းလမ်းလေးကိုပြပြသွားမှာဖြစ်ပါတယ်ရှင် mask မတက်ခင်အရင်ဆုံးမိမိလက်ကိုစင်ကြယ်စွာလက်စေးကျဲတို့မဟုတ်စက်ပြာဖြစ်မိနစ်20ကြာအောင်စကြောပေးပါ mask တက်တဲ့အခါမှာလည်းနှာခေါင်းနဲ့ပါးစပ်ကိုလုံအောင်တက်ဆင်ပါထို့ပြင် mask တက်ထားရပါးစပ်နဲ့နှာခေါင်းကြားတွင် mask ကိုကွာဟမနေအောင်သတိထားပြီးတက်ဆင်ပါMaster တဲ့ခါမှာလည်းပါးစပ်နဲ့နှာခေါင်းပေါ်ရှိ mask မျက်နှာပြင်ကိုလက်ဖြစ်ထွေးထွေးကင်တွယ်ခြင်းမပြုလို့ရပါအကယ်၍ထိမိတဲ့လက်ကိုလက်ဆေးကျဲတို့မဟုတ်စပြအဖြစ်ဆေးကြောတက်ဆင်ပေးပါတခါတော့ပြီးတော့ mask များကိုစုပြရအတွက်နှွေးရနောက်မှာတက်ဆင်ထားတဲ့ကြိုးကိုတော့ဖယ်ရှားပြီးတော့စုပြပေးရမှာဖြစ်ပါတယ်စုပြတဲ့ခါမှာလည်းမန်ရဲ့အတွင်းမျက်နှာပြင်ကိုလက်ခောက်ပြီးမှသာစုပြရမှာဖြစ်ပါတယ်ပြီးလေမိမိလက်ကိုစပြအဖြစ်ဆေးကြောပါဆက်လက်ပြီးအဝတ်မများကိုသုံးပြပြီးနောက်ထပ်ပြတဲ့သုံးပြရန်ရှော့ဖို့နေနဲ့6လက်နည်းကိုပြပြတော့ဖြစ်ပါတယ်အဝတ်မကိုသုံးပြပြီးတိုင်းနေ့စဉ်ရှော့ဖို့ပေးပါဆက်ပြတော့မဟုတ်ပိုးသက်စေးဖြည့်လျှော်ပေးပါဆက်ပြမလုံးဝတုံးတင်ပါအချိန်ကြာရေးစိန်ထားခြင်းမပြုလုပ်ပါနဲ့အဝတ်စပိတ်ကိုညှင်သာစွာပူပြီးရေးဖြည့်လျှော်ပြီးတော့ညှစ်ပေးပါဘင်္ဂါလေးပြ6ခါမှာတော့မဟုတ်နေရာချီအောက်တွင်9မိနစ်ခန့်မပူစေပဲ6ခါပေးပါအဝတ်မကိုအဝတ်ချော်ဆက်ဖြည့်လျှော်ပေးတင်ပါဒီနေ့ကျွန်မမျှဝေသွားတဲ့ mask ကိုတုံးပြပြီးဘလို့ရှော့ဖွေးရမယ်ဘလို့စုပြရမယ်နီလန်းလေးကိုလိုက်နာဆောင်ရွက်ပေးရတိုက်တွန်းအပ်ပါတယ်ကျွန်မတို့ဒီခရစ်ဆိုကြီးကိုအတူတူကဖျက်ချကြဆို I believe you can do it COVID-19 ပါပြဖို့မိမိကိုယ်ကိုကောင်းရကြဆို stay home and love yourself